Hi welcome to Richart Insider Myanmar အမေတူရဲ့စုစည်းရာ Richart Insider Myanmar ကျုပ်စပါဒီနေ့ပြောမ top 3တွေတော့အင်္ဂလိပ်ကျင်းသူများမှဖြစ်မနေတိတိလောက်ရမဲ့အရင်းကြီးဆုံးအရာများဖြစ်ပါတယ် richard instagram မြန်မာတော့အခုမှပထမဆုံးရောက်လာဆိုရင် richard instagram မြန်မာကအောင်မြင်နေတဲ့ဟာတွေအင်ချန်မြေအကြောင်း social media အကြောင်း business finance အကြောင်းတွေကိုပြောတဲ့ပြီးတော့ us ကိုဘယ်လိုလာမှာဆိုတော့ပြော channel ဖြစ်ပါလေအားရအောင်မြင်ချင်ပတ်စံမျိုးမျိုးရချင်ဒီ channel ကို subscribe လုပ်ကြပါတော့ subscribe လုပ်ထားပါဆိုပြီး bell ကို click နှိပ်ထားဖို့잊ကြည့်ပါအဲ့ဒါမှရှိမှတ် video တွေမလွတ်ရအောင်ကြောင်းကြောင်းပြမှာဖြစ်ပါလေ okay darling this game mama เจโตอ่ะအရှိနေရေမဟုတ် CPC မဟုတ် test and uh, financial advisor ရေမဟုတ်ဆိုတော့ဖြစ်ပါတယ်ရှိမ information ရေလေကိုတိုင်อ่า verify လုပ်ပါဗပါမျိုးဆိုတော့ information ရအမြဲအမြဲခင်းတဲ့အညအမြအမြအချိန်နဲ့အမြအမြပြောင်းနေတယ်တော့ကြောင့် information ရေတော့ verify လုပ်ဖို့ကြိုးစားဖြစ်ပါတယ် okay let's go to the home by process အိမ်ဝယ်မဆိ okay. ုရင်ဒီ process တွေကမဖြစ်မနေလုပ်ရမယ့်အရာတွေပါ။အဲလိုဆိုတော့အချို့လူတွေအများစုကအိမ်ဝယ်မဆိုရင်တခါမှမပေါ်ဘူးလေဆိုရင်အချို့တစ်ပြက်ဘယ်လိုဘယ်ကနေဘယ်လိုစပြီးဝယ်ရမယ်ဆိုတော့မသိဘူးဖြစ်တတ်ပါတယ်။ဒီဒီနေတိုင်းရောအောင်မြင်တဲ့အိမ်ဝယ်လူတိုင်းလူတိုင်းက follow လုပ်တဲ့နေတိုင်းဖြစ်ပါတယ်။ Okay ပထမဆုံးအချက်ကတော့ အာအင uh, <the> ်ခ <the> ျမ်မေအကျိုးဆောင်တရားအောင်ရှားဖို့အရေးကြီးပါတယ်ဒါအရေးကြီးတယ်ဗျအင်ဝိုးစစစ်စမ်းရမယ်ဆိုတနည်းပဲဖြစ်ဖြစ်အော်တနည်းပဲဖြစ်ဖြစ်6လပဲဖြစ်ဖြစ်7နှစ်ပဲဖြစ်ချိုးပြီးစစ်စမ်းတာပါချိုးပြီးစစ်စမ်းပြီးတော့ realter တရားအောင်ဆက်သွက်လာပါ realter ကို real estate agent ကိုခေါ်ပါတယ်အာ realter အင်ချမ်မေအကျိုးဆောင်ဖြစ်ပါတယ်များတော့အဖြစ်ဝယ်တယ်လူဆိုရင်အင်ချမ်မေအကျိုးဆောင်အကျိုးဆောင်တာပေးရမှာမလို့ပါခင်ဗျ USA မှာဆိုရင်ရောင်းတဲ့သူကပေးရများပါတယ်အာညဒီလို ဒါတကြွင်တဲ့ expier အများကြီးရေးတာကိုဟိုစကြင်တွားပြီးတော့ဆက်သွင်းတယ်အကောင့်စုံပါမပြောစော်လူတိုင်းလူတိုင်းကတပွားပါလို့မှအိမ်ကနှဲ့အိမ်၃ရောမဟုတ်ရတယ်ဒါပေမဲ့အိမ်ချမ်းအကျိုးဆောင်တွေကတစ်နှစ်လိုဆက်အိမ်အိမ်နဲ့ဆက်ကျွန်တော်ဆိုရယ်ဆက်ဆက်နေအိမ်နဲ့ဆက်တော့ရောင်းဝယ်လုပ်နေတဲ့အတွက်ကြောင့် expier အများရှိပါတယ်အဲဒီအမျိုးမျိုးစင်တာရောအမျိုးမျိုးအာဘယ်လိုမျိုးဆိုရင်ဘယ်လိုမျိုးလုပ်ရမလဲလူဝယ်တဲ့လူမျိုးစုံကျွန်တော်တွေ့ပါ သိပြောရတဲ့အတွက်ကြောင့်ဒီလိုကျွန်တော်မှမဟုတ်ပါဘူးတကြွချင်းလေတကယ်တော်တဲ့ရီတာလေဆိုရဲအများကြီးသူ exp account ရှိရဲရှိရစဉ်းစားရအမျိုးမျိုးသူတည်ရတည်ရတော့ကိုယ် guide လုပ်လို့ရပါပြီးတော့ဝယ်ရတဲ့သူကများတော့ပြေးစရာမလိုတဲ့ကြောင်းဒါတစ်နေ့ဂျိုပြီးတော့လုပ်ရင်အကျိုးရှိဆုံးပါအိမ်ဝယ်မှာဆိုရင်အကောင့်ဆုံးတော့ อ่าตะนิดจูบี้လောကောက်ပါလေ credit score တို့တူတူလောပါတူတူလောပြီး income တို့တူတူလောတะนิดจูบี้ပက်ပဲလောရယ်စကောက်စပါ6 लाख ဆိုရင်လုံလောက်ပါပြီ6 लाख ဆိုလုံလောက်ပြီဒါပေမဲ့စောစောပြင်သားနေစောကောက်နေပါအဓိက motivation sheet မို့လောပါတယ်မဟုတ်လားနောက်တစ်ခုက nls your niece consultation အ යි ရီရတာတော့တွေ့ပါအိန်ချမ်ပီယံဂျိုးဆောင်တော့တွေ့ပါများတော့ပြ experience မရှိရလို့မကြွမ်းကျင်တဲ့အိန်ချမ်ပီယံဂျိုးဆောင်ကအဲ့လို consultation session တွေမလုပ်တတ်ပါဘူးမလုပ်တတ်ရသေးတာအိန်အိန်တွေတွားပြအိန်တွေတွားပြကိုကြိုက်တဲ့အိန်အိန်တွေမတွေ့အချိန်ကုန်လူလူပင်ပန်းဝင်ကုန်ဖြစ်တတ်ပါတယ်အဲ့ Consultation ကနိုင်ဝဲရပဲဂျာီထုံးတယ်ဆိုရင်နိုင်ဝဲတစ်နာရယောက်ဂျာီပြီးတော့အဲ့ဂျာာကို investment လုပ်ထားနိုင်မှာမို့ဆိုရင်နိုင်30တော့တတ်တာပါပါဘာလို့ဆိုတော့အိန်ချမ်ပီယံဂျိုးဆောင်ရတဲ့အသေရန်ကြီးတို့ ဘာလို့အဲ့လဲဘာအဓိကလဲအရေးကြီးရယ်သူ Crush ကောင်းတဲ့ question တွေကိုတကယ်ကြီးကိုမေးပါပါ where to ကိုမေးပါပါမေးလိုက်တော့ကြောင့်သူကတိတယ်ဘာရှာပေးရမယ်တိဘယ်လိုမျိုးအိမ်မျိုးရှာပေးရမှာသချင်းတိပါတိပါလို့ကြောင့်ဟိုတခါလေးဆိုတကယ်နဲ့ဝယ်ဖြစ်သွားပါတယ်တကယ်တော့ဝယ်ဖြစ်သွားဆိုတဲ့အခြေလူလိုက်လူရအခြေကိုတက်တာလဲငွေရဲ့တက်တာလဲအပင်ပန်းရတက်တာလဲအားအရေးကြီးဆုံးပါပြီးတော့ database ရှိပါတယ်သူအိမ်ချမ်းမြူးဆိုတာအများတော်ဘေး database ရှိရကိုမမတိရအိမ်နေဆိုတော့ รู้สมัชิตะชู่ไอ้นี่อ่ะออนไลน์มาไม่ရှိออนไลน์มาไม่ရှိแล้วตะชู่ไอ้นี่ออนไลน์มาไม่ရှိอ๋อだใบแมะตะแยงจีก็ปล่อยท่ามาเลยดีโหไครเทเรียอ่าเสียเลยส่วนที่ไอ้ยาเนี่ยโอเคออนไลน์มาไม่ရှိไอ้ยาเนี่ยตูตีเลยส่วนไอ้2ขุโหเลิกไปแล้วเหมือนส่วน2ขุ2รอบเซตไปดองยาวเลยดูไว้เซตไปแล้วเหมือนยังเมียนๆมาเลยเนาะทุกคนอ๋อไฟแนนเชียลพรีอัปรูฟยาหมดเลยไฟแนนเชียลพรีอัปรูฟဆိုတာက အော်မောဂိရှ်အပလီကေးရှင်းကိုဂျူဘီလျှောက်ထားပါအိမ်ဝေါ်တက်ပတ်ဆက်ချီးဝင်ချီးဝင်ကိုဂျူဘီလျှောက်လျှောက်ထားတာ။မကြောက်လျှောက်ထားဆိုအချို့လူတွေကအိမ်တွေတော့ဝင်တယ်အိမ်တော့ကြည့်တယ်၊ကြိုက်တယ်ဒါပေမဲ့ဝယ်မလဲလို့ဘာရတယ်ပတ်ဆက်မချီးနောက်ဆိုလုံးရတယ်။အဲဒါတော့လူတိုင်းလူစားအချင်းကုံတဲ့လူပိမ့်မနဲ့အချို့မရှိဘူးပတ်ဆက်ကုံနေဝယ်တဲ့လူရဲ့ပတ်ဆက်ကုံနေ။ဝင်ပြီးတော့အလန်ကားအချို့မဖြစ်ပါ။အဲဒါကြောင့်ဒီကဒီတကယ်တက်ကြွညင် experience ရှိတဲ့လူဆိုရင်အိမ်ချမ်းမဂျူစာတော့ရင်ဒီ free approve မရမချင်း အဲလိုတော့မပြပါဘူး။ဘာပြောလဲဆိုတာတူတီးရဲ့အိမ်ပြပြီးပရီဗျမရလို့ဆိုရင်အိမ်ပြအိမ်ကြိုက်မယ်ဆိုပြီးဟိုအော်ဖာလုပ်မယ်ဆိုရင်ရောင်းတဲ့လူကရောင်းတဲ့လူကအော်ဖာလာတာရှိမှရပါပါ။ပရီအပရူးဗယ်လာတာရှိမှရ။အော်ဖာလာတာရောပရီဗျလာတာရှိမှသူကလက်ခံစဉ်းစားလို့မဟုတ်ဆိုရင်ငါတို့အချိန်အလန်ကားနဲ့အကုန်ခံတယ်ဆိုလို့လုံးဝမစဉ်းစားပါဘူး။ဘယ်တော့ပဲအော်ဖာကောင်းကောင်းနှက်ဆပေးပေဘယ်သူမမစဉ်းစားပါဘူး။ Cash pay တမျိုး Cash pay ဆိုရင်ဘဏ်ကောင်းမှပြရတာ။ အော်လာတူတက်တယ်ပြရတယ်အဲ့ပတ်ဆက်ရှိရဆိုတော့နော်အမနှစ်တန်းတိုင်အဲဆိုနှစ်တန်းတိုင်ဘာလဲမှရှိပါသေးဆိုကြတက်တယ်ပြရပါမယ်အားအားကြောင့်ပီပိုးရောက်ဖို့ကအရင်အကြည့်ပါလေပီပိုးရမှာဆိုရင်မရတော့ပါအရလုံပါပါပြီးတော့ property ကိုကြည်ပါ property ရအိမ်ခြံမြေဥစ္စာ property ကျိုးရပို့ပေးမယ်ဒါပေမဲ့တကယ်ရရှာမှဟော်ဝဲလူကပဲကိုတိုင်ကကိုယ်ပဲ property ကြိုက်ဆိုအတိဆုံးပါအားကြောင့်ဝဲလူပြပါမတာဝန်ရအဓိကကြာပါတယ်အိမ်ရှာမှဆိုရင် အဲ့လို့ဆိုတော有有့ကိုယ <can> ်ကဝယ်ရလို့စိတ်ကအမျိုးမျိုးကြောက်တော့မှာဒါတမွားပါဟောစိတ်မကြောက်တဲ့ဝယ်ရလို့ရှိပါတယ်ဒါပေမဲ့များတော့အပြည့်နည်းနည်းရလေများများကြီးကြောက်ကြကြောက်တတ်ရှီအဲ့ကိုယ်တားကိုယ် property ကိုကြည်ကြီးကြည်တယ်โอเคဒါလေးကအင်ဂျင်ကမစဉ်းစားမိဘူးဒါလေးကအခုမှစဉ်းစားမိတယ်အဲ့ကိုလာရွေးပါကိုတာရွေးပြီးတော့အာသွားလို့ရဆိုရင်အာဒါ Omnibus chance အရမ်းများပါတယ်ညိုကြည့်ရင်တော့ကြည်မယ်အင်တို့ကြည့်ပြီးဆိုရင် offer letter ရေးမယ် offer ရေးမယ် offer ရေးမယ်ဆိုရင် ns money ပေးရပါ။ ns money ဆိုတာ deposit တမပေါ်မှာအရင်ကထုံးစံတုန်းဆိုရင်အရင်နှစ်သိန်းတဲ့အရင်ဆိုနှစ်ထောင်ပေးရပါ1%ပေါ့1% ns money ပေးရတယ်။ option fee ရှိပါ option fee ဆိုတော့ဒီခါလေးတရား100ရှိတတ်ပါရဲ့10ရဲ့ပေါ့9ရရပြီးဒီ10ရတစ်ခါရပါတယ် option fee ဆာ option ကပါလဲဆို option fee ကဒီရက်ပိုင်းတုန်းကကိုအရင်ကိုချိန်တော့စွို့ရမယ်မကြိုက်ရင်အာ offer ပြန်ပြီးရုတ်သိမ်းရတာ offer ညုတ်သိမ့်လို့ရရဆိုရင်ကိုဒီဒီ possible မကြီးမရှုပ်ပါဘူး။ဒီ option 2ရေကြော်ပါမယ်ဆိုတော့ဒီဒီ possible နေရှုံးရှုံးတယ်မဟုတ်ဘူး။ ID option 2ရမှာ inspection လုပ်လို့ရပါတယ်။ inspecting inspector ဟာရမယ်။အိမ်ကိုစစ်ဆေးရတယ်သူအိမ်အိမ်ကိုစစ်ဆေးတယ်သူကအိမ်ကိုစစ်ဆေးတယ်။အာပြီးတော့ foundation ကောင်းမကောင်းစစ်တယ်ပြီးတော့ဘာအဲဒီမှာနိုင်ရအောင်ဘာမှမဝိုင်းချရပါရှိတာဆိုစစ်တယ်။အမျိုးမျိုးစစ်ပါသူကသူစစ်ပြီးတော့ရှိမြအတင်းနာ ติเตยสา report ลงมาตาลไว้มาดาดูตาลไว้ดาใบแมไอ้อมยาสูก็ perfect ไม่ဖြစ်มาอูดาเอาเวรดูตีท้าวุหลูมาเลยอะกูปฐมาโซเวรดูไอ้ experience ไม่ใช่เลยจอดไอ้อนาซาติเตยมัวๆเลยอมยาสีตุ้ยเลยส่วนยูก็ซื้อเองตะตาดจบมาดาดาใบแมไอ้ inspection report ส่วนตูตาลไว้อ่ะบล็อกเต็มมัวเลยตุ้ยเลยตุ้ยเลยหาว report ลงมาตาลไว้ဖြစ်ไปเลยไอ้ย่อจောက်เสียไม่รู้หวอะ အဲအပြိနာဆိုင်များတွေ့ရဆိုကြောက်စရာမလိုအဓိက expensive အရန်စစ်ကြည့်အပြိနာဆိုင်မတွေ့ဘဲအရေးကြီးပါလေဟိုမှာ aircon မကောင်းလားလို့အမိုးပေါက်နေတာလို့ foundation မကောင်းဟိုအိမ်ကဟိုမတိမညာဖြစ်နေအောင်အဲ့လိုမျိုးရအရန်စစ်ကြည့်ပါအဲ့လိုမျိုးအရေးကြီးအရေးကြီးအဲ့ဒါကြီးကအဓိက focus လုပ်ရမှာမဟို user sale တွေပါလေနည်းနည်းဟိုမှာမှုံဝလာလို့ဟိုနိုင်နိုင်ရမှာဟိုမှမှန်ချင်းစကားပါအပေါက်ရှိတာအဲ့လိုမျိုးတိတ်တိတ်မှုံဝတယ်ဒါလူလိုက်တဲ့အိမ်က အေ oh, ာ know, so, like people, together, people, phones, ်ပါဖတ်မဖြစ်ပါဘူးအိမ်အစ်တောင်မှ inspection လုပ်လဲဆိုရင်အပြစ်နာစားရှိပါတယ်တကယ်အိမ်အစ်တဆောက်တဲ့ညောင်မှအိမ်အစ်တဆောက်လာမှအပြစ်နာစားရှိပါတာတမောင်ပါပဲပြီးတော့ negotiate ရေ counter offer အပြစ်နာစားရှိပါလို့ negotiation လုပ်ရပါတယ်အော်ဟုတ်ကဲ့ဒီဒီဟာလေးပြင်မှာဆိုရင်3000ကျောင်းကြမယ်3000ပေးအဲ့တော့မှပြင်ပေးအဲ့လိုမျိုး negotiation offer လုံးရအော် offer လို့ပါလို့ဆိုတော့ဘုသူတဘောတူပြီးဆိုရင်အဆင်ပြေပါပြီအော်ရောင်းလို့ဝယ်ဆိုရင်အဆင်ပြေပါ option ပြီးရဲ့ပြီးပါ ပြပါဆ so, ိုတ <te S ieve |notimestamps|> ိုင်တန်က so, uh, ုမ္ပဏီရနဲ့မျိုးတိုင်ကေကိုဆွတ်တယ်ဆယ်ဒီအိမ်ကရောင်းလက်ဓူဝတိအိမ်ကိုတကယ်ပိုင်လာတော့ဆွတ်တယ်ဟိုအပိုင်ဆမှုတခြားဆယ်ပြရောဒီအိမ်မှာအကျွေးတွေတော့တင်ထားတာတခြားတခြားဟိုဓူရရတယ်အိမ်ရောင်းလက်ဓူရလည်းမျိုးတခြားမာချစ်ဥပမာဆိုအိမ်တချို့လူတွေဆိုအိမ်အမိုးလုပ်ပြီးတော့ပဆက်မပေးဘူးအဲ့ဒါမျိုးဆိုတော့အိမ်ပေါ်မှာအကျွေးတင်ထားအောင်လုပ်ရပါလေအကျွေးလိမ့်ကိုခေါ်အလာ E လိမ့်အကျွေးတင်ထားမှာဆိုရင်အာအဲ့ဒါ เออย้อมမှာဆိုမယောင်ခဲ့အဲ့အကျိုးပေးပြီးတော့မအိမ်ย้อมပြည့်အောင်ရပါအ타이တယ် company ကသူ့တောင်ဝင်อ่ะအိမ်မှာအကျိုးရပါရှိတယ်ဟိုဒီအိမ်ကဟိုအိမ်ပိုင်ရှင်ကအိမ်ကိုတကယ်ပိုင်လာတခြားဟိုဥပမာသားလောက်ပေါတခြားလူပိုင်နေအိမ်ကိုခိုးပြီးရောင်းတာလားအဲ့လိုမျိုးဥပမာဆိုအိမ်အိမ်ပိုင်ရဲ့လူကတကယ်တည် වා ပြီဒါပေမဲ့သူသူယောက်ျားသူသူသူရဲ့အမျိုးသမီး အဲ့ဒါရောင်းတယ်အဲ့အဲ့မျိုးဆိုရင်လေသူရောင်းခွင့်ရှိသားဆိုစစ်စစ်ပါလေတိုက်တဲ့ကုမ္ပဏီနဲ့စစ်စစ်ပြီးတော့တိုက်တဲ့ကုမ္ပဏီနဲ့ insure ဆပေးပါ Okay ရှူချာမှာပေါ့တခုတယောက်လာပြီးတော့ဒီအရင်ကအိမ်နေမပိုင်ဘူးဆိုပြီးလာပြီးတော့ claim လုပ်မယ်ဆိုရင်သူစစ်စစ်ပြီးသွားပြီဆိုရင်အဲ့လို claim လုပ်ဆိုတော့သူ insure ဝယ်ထားပါလေဝယ်ထားပြီး insure လုပ်နေပြီးတော့ပြန်ပြီးတော့ဒီ case case ဖြေရှင်းမရဘူးလေအတိအကျတော့တိုက်တဲ့ကုမ္ပဏီကိုမေးပါ သာအေးသမားလေးပြေးပြရပါဘူးပုံတော့ပုံပါပြီးတော့စာမေးကြီးကြီးစာမေးဆိုကအိမ်ရဲ့မြေခွက်ပဲနေရကိုအိမ်ပိုင်ရေးဆိုတော့အိမ်ကြီးလားကျပဲဟာပိုင်တယ်အဲ့လိုမျိုးမြေခွက်ဖြစ်ပါလေနောက်သူက schedule mechanical structure inspection အာအဲ့ဒါများတော့ဖြစ်ဒီ option 3ရဲ့မှာတစ်ခါလေးလုံတာပါလေ damage inspection တချို့အိမ်ဆိုချစားရှေ့ချို့နေရာဆိုချားတယ်ရှိရနေရာရှိအဲ့လိုမျိုးဆို damage inspection လုပ်ရပါလေအာ damage inspection လုပ်ရတယ်တချို့ဟာလေးဆို contingency ရေရှိ Contingency ရေဆိုတော့အေ on ဘယ်လိုမျိုးပြောရမလဲ။အော်ရောင်းဝယ်တဲ့သူကအာသူ့အိမ်ဝယ်ရောင်းပြီးသွားရယ်ဆိုရင်သားတော့ခုဝယ်တဲ့သူကဒုတိယအိမ်ဝယ်မှာဒါပေမဲ့သူ့အိမ်ဝယ်ရောင်းရမယ်။သူ့အိမ်ရောင်းရမယ်ဆိုရင်အဲဒီရောင်းရအိမ်ကိုရောင်းပြီးတော့မှဒီအိမ်ဝယ်ရမယ်ဆိုရင်အဲဒီရောင်းတဲ့အိမ်ကိုရောင်းပြီးသွားရတဲ့အားဆိုပြကွန်တင့်ဂျင်စီရယ်တော့ကြာကြည့်ပါရောင်းပြီးသွားရလို့ဒီဝယ်တဲ့သူကဒီအိမ်ကိုအာဝယ်လို့ရပါပြီ။တခြားဟာရှိရဆိုတခြားအိမ်တွေပါပြင်ရမယ်အောင်ပါဆိုအိမ်ပြင်ရမယ်ဆိုရင် original ดูว่าเองเปลี่ยนไปว่าอยู่ล่ะยอมให้ดูว่าเองเปลี่ยนไปว่าเลยอันนี้ကြီးပါเลยပြီးပါရေအားအလုပ်ပြီးပါရ옵션ပြီးရပြီးပါဆိုမော်ဂေ့ချ်အပလီကေးရှင်းအာလာတယ်အစပရီအပရူဗယ်လုပ်ပြီးပါဆိုဒါတခါပြီးပါပါဘီနောက်တစ်ခုကခရက်ဒစ်အပရူဗယ်လုံးပါမယ်ခရက်ဒစ်အပရူဗယ်ဆိုကပရီအပရူဗယ်ဆိုတာလာလောဝတ်ဂျင်းနေမရနေတို့ဒါပေမဲ့ရအနံခင်းရှိတယ်ဆိုပြောပါဒါဂျာနတီမဟုတ်ပါပရီဘရော့ဂျာနတီမဟုတ်ဒါပေမဲ့ဟိုဟိုဘန်နေတာနေပြီးတော့ဟမ် loan officer မှာညာတော့ကျွန်တော်ကျွန်တော်ဆိုဘဏ်မကြိုက်ပါဘဏ်ရစနေစနေအလုံးမလို့တော့အလုံးအဆင်မပြေအောင်ဘဏ်တွေလို့မကြိုက်ဘဏ်တွေကနှေးတာများတယ် loan officer private loan officer ဆိုတပေါ်ကြရည်ညံတယ်စနေစနေလောက်တယ်အတူောကြည့်တယ်ဟိုတင်ရန်ကြီးတို့ရဲ့အင်12တို့ရဲ့ application ကြီးရယ်ပြီးအလုံးရအောင်ကြီးတယ် အာ credit score ကြီးတယ်အကုန်ကြီးကြီးပြီတော့ okay ဒါဒီဟာလေးကို base on your information အတည်း we can approve you for this much ဒီတော့ဒီ amount of qualify ဖြစ်မှာသူထင်ပါတယ်ဒီ information အားကြီးပြီးဆိုတော့3.25ဖြစ်နေတယ်3.25ဖြစ်နေတယ်အဲ့လိုကြီးပြီးပြောပါနောက်တော့ဗျာတကယ်အိမ်ဝယ်တော့မှာ contract ချလောက်ပြီးတော့မှာ okay အိမ်အတကြအိမ်တည်ရပြီတည်ရပြီဆိုတော့တကယ်အတကြပေးတော့မယ်လုံးအာအဲ့တော့ပြန်ပြီးတော့ထပ်ကြည့်ရခွေ credit ပြန်ကြည့်ရကိုပြန်ပြောလို့ကိုပြန်ပေးတယ်ပြီးတော့အိမ်ဝယ်စပါတယ်သူကအိမ်ဒီအိမ်က အင်ရှ <ti> first, so ူရဒေါ်လာအဲ့လိုမျိုးအင်ရှူရလိုရဆိုအင်ရှူရ रिक्वायर လုပ်ပါလေအာပတ်ဆက်ချရတဲ့သူကဘာလို့ဆိုတော့အင်ရှူမရှိဆိုတော့အင်မီလောင်ပါဆိုတော့ကိုယ်ပတ်ဆက်ပြန်မပေးနိုင်ဘူးလေဒါပတ်ဆက်ချရတဲ့သူကသူသူ ఇన్వెస్ တမယ့်တာအာ ఇన్వెస్ တမယ့်ကောက်ရနေမှာပြီးတော့အပရေ့စ်လိုကအင်ဟုတ်ကဲ့အင်ကဒီအင်ကသုံး digit တန်တာဥပမာသုံး digit offer လိုကဆိုတော့ဒီအင်ကသုံး digit တန်တာဒါမှမဟုတ်နှစ် digit ပဲတန်တဲ့အင်ကနှစ် digit တန်တဲ့အဲ့ဆိုသူသူခွင့်မပေးပါဘူးအာအဲကြောင့်ညာတော့ပြအင်ဝဲတဲ့လူတွေဆိုရင်ဘာမှအင် တံမိုးဈေးကြီးပေးပြီးဝယ်မလို့ပါဘာမှစိတ်ပူစရာမလိုပါဘူးဆိုတော့ဒါကြောက်ပါဗောပြောအပရီဇယ်ဆိုတော့အပရီဇယ် report ဆိုရှေဒီ option ပြီးမဲ့ပြီးသွားမဲ့ဆိုရင် inspection လောက်အောင်ပြီးသွားတဲ့သဘောကြတယ်ပြင်လာတယ်ဗါရယ် agreement လောက်ပါရင်ဝယ်လို့ရညောင်းလိုက်တာပြင်ပေးတယ်ဒါမှမဟုတ်ရယ်ပတ်ဆက်အောင် ထည့်မ so, uh, ိတယ်3000လုံးမသုံးအောင်5000လုံး5000ထည့်မိတယ်ဆိုရင်အာအတော့တမောတူဝါးလို့ဆိုရင်ဒီဒီစတက်ပလန်လာပါပြီဒီစတက်ပလန်ခွဲတဲ့အပရူဗယ်လိုရတယ်ပြီးတော့အပရေ့ဆာလိုရအပရေ့ဆာကအိမ်ကိုသွားကြည့်ရတယ်အိမ်ဟုတ်ကဲ့ဒီအိမ်က3သိန်းတန်အိမ်တိုင်တဲ့အိမ်ပါဆိုတော့အဲသူက3သိန်း3သိန်းပေးဝင်ထားပြီးတော့3သိန်းတိုင်တဲ့အိမ်ဆိုတာဒီဝယ်လို့ရပါလေဟိုက2သိန်းဝယ်မတန်တယ်ဆိုရင်3သိန်း3သိန်းအိမ်4သိန်းဝယ်တန်တဲ့အိမ်ကို3သိန်းဝယ်တော့3သိန်းပေးတယ်ဝယ်တယ်ဆိုတော့ တို့ नौ မပေးပါအောင်အဲဒီတော့ဝဲရူးကလောဝါလောဝါစိတ်ပူစရာမလိုပါဘူးအဲဒီကိုတံမိုးပေးထားပဲကြည့်ရမှာပါအာပြောပြတာဒါစိတ်ပူစရာမလိုဘူးစိုးစောရတာအာတချို့လူကစိုးစိုးရအောင်ငါ စံပယ်တွေကအရင်များများများဝါလာမသိဘူးဒီအိမ်ကအဲ့လောက်တန်မတန်မတန်မမှလားမသိအဲ့ဒါမျိုး save save ပူစားမလို့ပါဘာလို့ preserve report ဆိုရရပါတယ် preserve report လာဆိုရင်တုံးတိတဲ့အိမ်ဆိုဒါခလေးဆိုရင်အာကျွန်တော်ရဲ့ client ရယ်ဆိုရင်ဟော9000တတောင်းတတတာတတောင်းတတတာအိမ်ကတုံးတိတတောင်းတဲ့အိမ်ဒါပေတူ offer ပေးတယ်တုံးတိနဲ့ပေးတယ်တိတော့သူတတောင်းတော့ပေါ်ရပါတယ်အဲ့ဒါမျိုးရှိပါတယ်အဲ့ဒါမျိုးရှိရဆိုအဲ့ဒါဆို okay ဒီငါတုံးတိတတောင်းတဲ့အိမ်ရောငါတုံးတိနဲ့ရဆိုတာမဆိုးဘူးဟိုအမျက်ထွက်တော့မလို့ အဖေ uh, verification လ so, ုပ်ပါလေကိုကအလို့ရှိနေတာအိမ်မပိတ်ရင်ရက်30ကြာပါလေအိမ်က offer လုပ်ပြီးရစာပြီး3000ဆိုရင်ရက်30ကြာလို့ဆိုအိမ်ပြောင်းရပါပြီအဲ့အိမ်မပြောင်းခွင့်ဆိုရင်ရက်30ကြာသူအလို့ရှိရင်ပြန်ခေါ်တယ်ပြန်ခေါ်အိမ်ဒီကအလို့ရှိသေးတာအာသူ verify ပြန်လုပ် credit score မှာပြန် check တယ်ခွေဒီက credit card တွေໃပထပ်ပြီး on financial မှာဝယ်ထားတာအကုန်တစ်ချက်မှာ အလုပ right? ်ရပါပ no ြီဆိုရင် final loan approval ရပါပြီ final loan ပြင်အောင်ဝယ်လို့ရပါတယ် embassy ပြစ်သွားပါမယ်အဲဆိုအဓိကပတ်သက်အာ loan အလာက NS money လို့ပါတယ်စရချင်းအင်ဝယ်မယ်ဆို NS money က1%မှာအင်က2သိန်းတန်အဲဆို2000အာ3သိန်းတန်အဲဆို3000များတော့ဖြစ်အရန်အရန် competition များတယ်ဆိုရင်ဟိုမှာ sales market ဆိုရင်အရန် hot market ဆိုရင် NS money ကို2%လောက်နေပေးရရှိပါတယ်ဘာလို့ကိုယ်က serious experience ဖြစ်နေဆိုကြ ဘောပ္စာပူပိးနဲနဲတခြားလူကိုမရွေးပါနဲ့ကိုကိုပဲရွေးပါဆိုရောင်းလို့တူတင်ပြအဲ့လိုအဲ့လိုမျိုး offer account လုံးရပါယုံရမှာ option money ရရှိမှာ option money ကတရား100ဘော property ဘောမမှုစီတန်ဘောမမှုစီဒီခါလေး300ရရှိပါတယ်အဲ့ဒါ option money များများပေးထားရဆိုရင်ကို့ offer ကိုပိုရွေးဖို့ chance ပိုများပါအိုကေရောင်းလို့ရချင်တယ်အဲ့ဒီကသူက serious ရေဆိုပါ serious ဖြစ်ရဆို option money ကိုအများကြီးပေးထားပြီးတော့ inspection fee ပေးရမှာ inspector များတော့ပေး900ဒါလေးမျိုး1000ရှိတယ်ပါတယ်ဒီခါလေးက400 400 1000 အမ်ရှိပါသူစစ်တဲ့ပေါ်မှုတွေပါပေါ့အော်ခြားစားစင်တာလိုအဲ့လိုမျိုးတချို့ရေခူးကန်ရှိရတဲ့အိမ်ဆိုရေခူးကန်စင်ရရှိအမျိုးမျိုး additional fees တွေရှိပါတယ် inspection fee ရှိရပြီးတော့ appraisal fee အော် appraisal တော့ပြီးတော့အိမ်တော့တွားတွားကြည့်ရတဲ့တော့ကြောင့်အာ i appraisal fee space ရပါပြီးတော့ credit report မရတဲ့သားလေးကြီးရ Credit report မပေးရမှာလို့ဟိုအိမ်ပိတ်ခံ ਨਹੀਂ ကြမှာမယ်ပေးပေးོ་ရတယ် အော်ဆက်စားရေးပေးရအောင်လေဒါဂျန်နူယယ်လို့ပြောတာဂျန်နူယယ်ရာဒီပတ်စံအဲ့လောက်လိုလိုရပါတယ်အမဟာ1%ဒါ200 300အာလုံး200လိုတက်လိုရဒါ400နေပြီးတော့600ထိလိုလေဂျန်နူယယ်အပြေအပရေးရပေါ့အာလာရ6500ပေးရတယ်အာဒါပြီးရောတွဲတိရပေါ့ဘာပိတ်ခဏဒီမှာပေးရတာများပါတယ်40 50လို100ပေါ့အဲ့လိုအဲ့လိုပါပဲ Okay ပါ ဘီပူရရပူရအရေးကြီးပါတယ်။ဘာကြောင့်အရေးကြီးလဲဆိုတော့ဒီမှာပြောပါမယ်။ benefit ကပါတယ်ဆိုတော့ loan program ဆိုရတဲ့ကြိုပြီး choose လုပ်ထားအောင်ရတာ။အားကြောင့်ကျွန်တော်ဆိုရင်ကျွန်တော် client ရယ်ဆိုအမြင်နဲ့မလုပ်ရတယ်ဆိုတော့အဲအနေဆို၃ခုပေးပါတယ်။ loan officer ၃ခုပေးတယ်၃ခု၃ရောင်းရရှောင်းလိုက်ရှောင်းပြီးသွားရင်ကြိုက်တဲ့ဟာယူရတယ်။တချို့တချို့တော့ raise ပေးရတယ်မတူပါဘူး။ interest rate ပေးရခြင်းမတူဘူး။ service ရေမတူဘူး။ဒါပေမဲ့တချို့တချို့ကဓာတ်ပွင့်မဲ့ program ရှိတယ်။ တချို့ no no office အောက်က program ရှင်းရတော့ down payment ပတ်ဆိုင်အလကားရရမှာ free program မျိုးနဲ့ပြည်နယ်ပေါ်မူတည်ပြီးတော့အာကျတော့ကြလားရဲဆိုတချို့ဆို၁000ယတချို့ကြရ3000ကျ4000ကျဒီရနိုင်မှာလေ down payment program အဲဒီ program ရရရှိခြင်းအခြေမှမရှိရပါမရှိရတယ်မရှိတော့ပါဘူးအားကြောက် အစပိုင်းကအိန်ချမ်ပီယံရောင်းဝယ်နေတူတယ်ကြိုပြီးတည်ထားမှာအရေးကြီးတယ်ဆိုပြောပြရပါဘူးဆိုတော့တွူကတည်တယ်ပဲအချိန်ပဲနေပဲအချိန်တွေမှာဒါမျိုးရှိတတ်တယ်ဆိုတော့တွူတည်တယ်တွူတာဝန်ရောမဟုတ်ပါဘူးဒါပေမဲ့အဲ့လိုပြောပြမှုကအိန်ချမ်ပီယံချိုးစားလို့တာဝန်ရောမဟုတ်ဘူးအဓိက no officer တာဝန်ပတ်ဆက်ချီးပြေးလို့တာဝန်ဒါပေမဲ့တွူက experience ရှိတဲ့လူကြောင့်ပဲ loan officer ရတော့အေးဒီ program ရှိတယ်ဆိုတော့တွူတည်တယ်အဲအဲ comment လောက်ပြောရ အာ um, best yup. long package တ uh, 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 ော for, uh, ့24သ like ိ so ု့က you. ျို့သုံးဆောင်ရပါတယ်ကျဲတော့ဆိုအ ਨੇ စုံတုံးနေတာရှောက်ဖို့ကလာရောပြတော့မှာတချို့ကလာရရပနေတာပဲရှောက်မယ်ဆိုပြီးတော့သုံးပြလန်တယ်ဆိုပြီးတော့သူ credit score အထိမခံရှင်တော်လေအထိမကျဆုံးပြတာခက်လာတာအဲတနေရပဲရှောက်လာမဲ့ဆိုရင်အဲ low officer အမှားတော့ဖြစ်ပါဘာဖြစ်ဖြစ်ကို approve ဖြစ်တော့ဆိုရင်ကိုလုတ်ထွက်အဟိုတဲရရင်တူဖြစ်သွားပါမှာအဲတော့အမြဲတမ်းအမြဲတမ်း၃ရောက်အ ਨੇ စုံရှောက်ပါ credit score ကြာတ <music> ော <music> ့500နဲ့အင်းလဲဆိုတော့အရန်စီချီဘဝမှာအရန်အေးချီ decision မှာ decision မှာ any credit score あれကျွန်တော်အင်းဆက်ဆက်ဝင်ဟိုက20 30လောက်ကျပါတယ်ဒါခင်းစားဖြစ်ချို့က interest rate ဘော အဖာပြ said, so fixed, so yes, ေတ no no ေ no, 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 no. No, ာ and, ့ပု è, ံမပေါ်ပါဘူးကျွန်တော် credit score ကြာပါမယ် interest rate ကျွန်တော်အရန်ကောင်းရပါတယ်ပထမဆုံးလျှောက်တဲ့လူနဲ့နောက်ဆုံးလျှောက်တဲ့လူနဲ့ interest rate ဘာမှတိတ်မှုខွာပါဘူးအဲဒီတော့သူ့ရဲ့သဘောပေါက်တယ်ဒီဒီအင်ဝယ်တယ်ဆိုတော့ loan officer သိတယ်အော်ဒါ credit score ကြာတယ်ဆိုတော့ဘာကြောက်လဲဆိုတော့သူ shopping loan နေတော့ loan shopping loan ဒါသဘောပါပဲဆိုသူသိတယ်အကောင်ဆုံးကပထမဆုံးဒီပတ်မှာပဲ9ရက်အတွင်းမှာပဲလျှောက်နေတယ်ကျွန်မလျှောက်ထားတယ်ပါဘာဖြစ်လို့လဲဆိုတော့ကြာကြာလျှောက်ထားမှဆိုရင်ကြာမှဆိုရင်ဒီပတ် no no ဘီရောနောက်တပတ်မှာထတ်ရှောက်မှာဆိုပို့ပြီးတော့ credit score ပို့ကြားတတ်ပါတယ်အဲတခါလဲတပတ်လုံးမှာနေမှာရှောက်လ่ะမှာဆိုရင် credit score အဲ့လောက်တိတ်မကြပါဘူးပြီးတော့ approver ရွေးဆိုရင်၃ဒိတ်နဲ့ approver ရမယ်၃ဒိတ်ရမယ်ဆိုရင် pre approver ဆိုလေးဒိတ်နဲ့အရင်ကြည့်စရမှာလို့ပါဘူး၅ဒိတ်နဲ့ อยากไปဆိုရ oh, င so so ်နှစ်သိန်းจော်တိုင်အိမ်ကြည့်ဆရာမလို့တခါရရအဝဲတူရအများဆုံးอ่ะအိမ်အញ្ញတ်လာကြည့်ခြင်းလဲဆိုတော့တွားကြည့်ရနေနေနေအိမ်အိမ်တွားကြည့်ခက်လာတာအာသူကလုံးရတာနှစ်သိန်းမရအဲ့တော့နေနေတိုင်အိမ်ဝဲတွားကြည့်ရအချိန်ကုန်လူပင်မအလန်းကားပါပဲအာဟိုဘာဘူးဆိုတော့ရောင်းလဲလူတွေရတဲ့အိမ်တွေကိုပြမယ်ဆိုသူအိမ်แท้อ่ะနေအိမ်ပြထွက်ပေးရတယ်လူလိုက်လူတွေအချိန်ကုန်ပါတယ် အာဝယ်ရတူပါလဲတွားပြီးတော့တွားကြည့်ရတယ်အိမ်ကိုရင်တကယ်ကြိုက်သွားပြီးကြိုက်သွားပြီးဆိုတကယ် offer လောက်တော့ပဲကိုက approval ၄၄မရဘူးဆိုရင်၄၄မရဘူးကိုအရင်စိတ်ပြသွားမှာမလားအဲ့တော့အဲ့လား၄အကြောင်းတို့တိရလို့ကြောက်တကယ်ကျွမ်းကျင်တဲ့အိမ်ချမ်းပဲကျိုးဆောင်ရယ်ဆိုရင်ဟိုဒီ approval မရဘူးရှင်လုံးဝအိမ်ကိုမပြပါဘူးအာပြီးပြီးပြီးတော့အဲ့လိုမျိုးရှိပါတယ် standard industry standard uh, မှာတကယ်အောင်မြင်တဲ့လူတွေအာ experience happy experience ဆ uh, ိုရင်ဒီဒီ process ဆာ aan stay low လို့ပါတယ်ဒီတိုင်း line nabul လို့ပြော stay ဆိုတာဒီတိုင်း line nabul လို့ပြော your office more attractive side ပြပြမရှိဆိုရရောင်းလည်လိုလောမစဉ်းစားပါဘူးပြရှိတယ်ဆိုရရောင်းတယ် okay တမောကြာတယ်နည်းနည်း offer စဉ်းစားမှာ you know how much you can for ဘလောက်ရတယ်ဆိုတည်အေးနှစ်တိမ့်တာမရစေ okay ဟာနှစ်တိမ့်တာအိမ်မဝင်ကြီးနေတို့တိမ့်တာအိမ်ရောင်းဝယ်မယ်အဲ့တော့ဘာဘလုတိမ့်တာအိမ်ရောင်းဘယ်လိုလုပ်ရမလဲဆို ဒီလိုက်တိုင်မလို့ရပါလားအိန်ချန်ပီကျူစာလိုလေတိုင်မလို့ရတယ်ပြီးတော့ low officer တိုင်မလို့ရတယ်အဲ့ဒါဆိုစောစောကြူတီနေလေအဲ့ဒါတနည်း6လာကြူမျိုးပြောပြောတာအဲ့အဲ့ဒါအကြောင်းကြမှာအဲ့ဒါစောစောကြူတီဆိုတော့ကြူမျိုးပေးစလို့ရပါတယ်ပြီးတော့တောင်းပေးမှာဘယ်လောက်လုံမလဲဆိုတော့ဒီမှာတောင်းပေးမှာများပါပြီးတော့3.5%ပေးရပါတယ်3 3%နဲ့3.5%ပေးရတယ်ဒါဒါအိန်ကိုကြီးကြီးရပါအိန်ကိုကြီးကြဆိုတော့နှစ်သိန်းတက်အိန်ဝင်မှာဆိုရင်3.5%ဆိုရင်ဘယ်လောက်လဲဆိုရင်အာခွန်နထောက် ကိုတော့သဘေးရမယ်အာဒါအကြမ်းမြင့်ပြောပါအကြမ်းမြင့် mini fridge program conversion program ကိုရှိပါတယ် VA လို့ရှိ VA ဆိုတော့ပတ်စပါမပေးစမှာမဟုတ်ဘူးပြီးတော့ your ability to qualify for mortgage okay low approval ရရဆိုသိပါပြီဒါအင်ဝယ် ready ဖြစ်ပြီးအော်မခရက်ဒစ် score အရင်내နေရဆိုရင် approve ဖြစ်လို့ဆိုရင် credit score အရင်ဆုံးလောက်အောင်ပါ အာအ uh, yeah, uh, ဲအဲအကြေ way, so do, afraid, ာင် side, below, below. So းရင်းကြောင့်ဒီ approval ရအောင်ရရင်အင်းကြည့်ပါလေပြီး close cost ဆိုတာဘလောက်လဲဆိုသိပါမယ်ဒီ loan ရွေးရရလေ loan ရှောက်ပြီးသွားလဲဆိုသူပြောပြတယ်သူ street တွေကဘလောက်ဘာောက်ရှိမယ်ဆိုအခု shopping လုပ်ရ shopping လုပ်ပြီးတော့အကောက်ဆုံးရမယ်ဆိုရင်အကောက်ဆုံးကယူချိုယူထားမယ်ဆိုရင်သိပါပြီအင်းရှာအင်းကောက်ကတွေးရရှာတွေ့မယ်ဆိုဒီ loan officer တွေနဲ့တွေ့လို့ဘာလို့လဲဆိုအင်းရှာပြီးတော့တွေးတော့မှရှောက်မယ်ဆိုရင်နောက်ကျပါပြီဘာလို့ကိုယ်ချတဲ့အင်တရားတခြားလူယူသွားတော့လို့တခြားလူယူသွားတော့မယ်အာ ပြော်လုံးပက်ခ်ျရှာရဲ့အချိန်ကြာပါတယ်သူပထမဆုံး first time ဟောပါရာဆိုရင်အိုကေတခုတခုဟောကွရှင်အများကြီးရှိပါတယ်အများကြီးရှိရအောင်ကြောက်အိုကေဒါကမရောက်နေဒါကဘာကြောင့်လဲဆိုတော့မသိပါဘူးမသိရတော့ကြောက်ဆော့ဆော့ဂျူလုံးထားမှာဆိုရင်အိုကေလုံးတွေ shopping လုံးရတယ် free စေကြောင်းနားလဲလုံးရတယ်ဒီ fees ပါတယ်ဒါ fees ဆပါတယ်ပြီ compare လုပ်ပြီးတော့အကောင်းဆုံးဟာကိုရွေးရအောင်ပါတယ်ဆာပတ်စံမှာအဲ့ဒီမှာ interest ဒါအရေးကြီးအောင်မအောင်ပါဘူးအဓိကကို service buyer ပဲနေနေရအရေးကြီးပါတယ်ဒီ low officer Saturday Sunday တော့ available ဖြစ်တာများတော့အဖြစ်တော့ weekdays ပဲအလုံးလို့လို့တယ် Monday to Friday အလုံးလို့လို့လို့ကြောင့် Saturday Sunday မှာအင်ကြီးဖို့အချိန်ရှိပါတယ်ဘယ်လိုလူအများစုက Saturday Sunday မှာကြီးရဲကြိုက်တဲ့အင်တွေ့ရဆိုရင် low officer ကို pre approval letter ရေးထားရေးခိုင်းရမှာလေတကယ်ကက तू ကအလုံးမဟုတ်ဘူးဆိုရင်အဲ့အင်ကိုကိုလွတ်တော်မှာအာကျိမ့်နေပါတယ်အဲကြ service buyer ရဲ့အရန်အရေးကြီးပါဒါကျွန်တော် experience အရဆိုရင် service buyer ကိုအဓိက focus လုပ်ပါ the loan fee စီပါတယ်ကြောင့်ဒါတက်တလုံးမှာမှတအိမ်ပဲပထမဆုံးဝယ်တဲ့အတွက်ကြောင့် one time fees ဆိုတော့တိတ်ပြီးကူဆိုင်ကြမှာလို့ပါဦး interest rate တ you know, so, uh, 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 ေ being, ာ့အရေးကြီးပါတယ်ဒီပေါင်း30ပေးရမယ်ဆိုကြောင့် interest တော့အဓိကအာရုံစအားရပါပြီးတော့ closing cost ရှိပါ closing cost ဆိုတာဘာလဲဆိုတော့အိမ်ကိုပိတ်မှာဆိုရင်အာ closing cost တွေပေးရ appraisal fee ဆိုအာဗာညာခွကောက်အဲ့လို fee တွေပေးရများတော့ပြီးတော့2%တော့ရှိနေပါတယ်2% 4%ဒါကအာ Hip, uh, oh, right. okay. buckets, well. young lady တွ so, ေက motivation ဖြစ်နေမှာဆိုရင် motivate ဖြစ်ရအောင်ဆိုရင်အာ young lady တွေကို pay clause လုပ်ရပါတယ်အာကျေတော့ဆိုရင် young lady တွေကို pay clause လုပ်ရတယ်အဲ့ဒါအဲ့ဒါလည်းအေးဝယ်တဲ့လူကိုတစ်ချာချိုးပြီးပြောထားရတယ် okay လူအိမ်ကတကင်ထူချဲ့တဲ့အိမ်ဆိုရင်လူတွေကတခြားလူတွေကချဲ့ရဲဆိုရင် young lady တွေကပေးမှာမဟုတ်အောင်ဒါပေမဲ့ခက်တာ young lady တွေကအဲ့ young lady တွေကအိမ်ကအဲ့သူအိမ်က market ပေါ်မှာအကြိုက်ရှိနေမှာဆိုရင်ရ60ရရက်တရာရှိနေမှာဆိုသူက motivate ဖြစ်မှာလေ motivate ဖြစ်အဲ့လိုမျိုးဆိုဆို ကိုကိုကြီးကောစားပေးဖို့ဆိုတာတူပိုမျိုးချက်ဆပြပါလေအဲ့လိုမျိုး၄ရှိပါအဲ့လိုမျိုးဟိုသဘောပေါက်ထားပါပါ Okay ကျွန်များတော့ဖြစ်တော့ credit score 620 uh, and higher ဆိုရင် approve ဖြစ်ဖို့များပါတယ်ဒါပေမဲ့ criteria အမျိုးမျိုးရှိပါတယ်ဒါကျွန်တော် genuinely ပြောပါပါကျွန်တော်ကျွန်တော်ပြောတာဟာယူပြီးတော့အိုးဟိုဆေးဆရာကဒီလိုပြောထားတယ်じゃကျွန်တော်ဂျမမရဘူးဆိုပြီးတော့အဲ့လိုလာမပြောပါနဲ့ဘာပြောလဲ no approval people ရပါစအများကြီးအများကြီးဖတ်တာအများကြီးပေါ်မှုတည်ဒီ credit score တခုတော့မဟုတ်သူ income ကြည့်ရ family အနေထားကြည့်ရအကုန်ကြည့်ပါတယ်ဟို financial status ပေါ်ရအကုန်ကြည့်အကုန်ကြည့်ပြီးတော့အမသူအပြုတ်ပြရပါဒါကျွန်တော်ပြောရဲဆိုတာဂျန်နူအာရီ idea ရရအောင်ဆိုပြီးတော့ပြောတာဂျန်နူအာရီ620 score ရှိပါပြီးတော့အခုဟိုရောတာဖြစ်နေတဲ့အချိန်စပွိုင်းကျက်တနေရဆိုတော့ဒီ to credit score ဟို loan officer ကနေပြီးတော့တချို့ဘဏ်တွေဆို credit score needable one JP Morgan borrows credit score 700 fit out but totally it depends on the lender um person chi ye lu paw totally multi ba le tu so tu song phya da ba la bi generally or mya le kaung ni ba win win ya le mya le kaung ni ba 900 jo 150 150 ba credit score 150 80 so ya credit score ya bo jain ni ba da da germany pay lo ya okay yeah in graham ยานี่กาวนี่อ่า8000 10000ประมาณเอา in ครับ3-4กาซออกเยอะ try 0ยอมได้ပြီးအဖရစ်လုံးရှိတယ်အဖရစ်လုံးအစိုးရပေးတာ conversion လုံးရှိတယ်အဗီလုံးရှိဗီလုံးဆိုတာဟိုဆစ်တက်ထွက်တဲ့လူတွေဆစ်တက်တောင်ရှိရတဲ့လူတွေ0တောင်ပေးမှမှာ0တောင်ဘူးအဲတက္ကူကောင်တာ0တောင်ပေးမှပေးလို့ရပါတယ်တောင်ပေးပါမလို့ပါဘူးလို့ပါပဲရှောင်ရပါတယ်ဗီလုံးတွေだဆိုတော့အားကြောက် low အမျိုးမျိုးဗဲလုံးပေါ်ပါ အကောင့်အဖြစ်မဲ့လဲဆိုရိုးရရဆိုဆော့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 ကြိုးပြီးတော့ရှောက်ခံတာအဲအဲအဲ့ဒီအိပ်ပဲပါဆော့ဆော့ကြိုးရှောက်ထားလို့ဆိုဘယ်ဘယ်လိုရိုးရရမဲ့လဲဆိုတိမပါ option ရှိရပြီးတော့ low officer panel နဲ့ရိုးရရပါတယ်ဟောပတ်ဆက်ချီးပြီးတဲ့ company ကိုရိုးရရတောင်းပြီးတော့ please assistant process may be available in manual on ya senior staff တချို့မျိုးတွေတချို့ပြည်နယ်က ပတ်သက်လည okay. er ် so, judge, းငားပေးပါလေအဲဝယ်မှုပထမဆုံး first time home buyer ဆို grant ဆိုရှိရပတ်သက်လည်းငားပေးရဆိုတာသူသူမျိုးတော့မဝင်ရမယ်အဲ့လိုအဲ့လိုအကန့်တဲ့ရှိပါသူမျိုးတော့မဝင်ရမယ် income ကဒီရောက်ရှိရမယ် credit score ကဒီရောက်ရှိရမယ်ပြီးတော့အိမ်ဝယ်မှုရရဲ့အိမ်အိမ်မှာ၅နှစ်အနည်းဆုံးနေရမယ်အဲ့လိုမျိုးတွေရှိပါတယ်အများကြီး i criteria meet ဖြစ်မှဆိုတော့ down payment grant ပေးပါတယ် loan grant အမျိုးမျိုးရှိနေတယ်90%နဲ့100% တပေါင်းဖြစ်နေတယ်၃တပေါင်းဖြစ်နေ၄တပေါင်းကျော်နေ၅တပေါင်းဖြစ်နေအမျိုးမျိုးဖြစ်တော့ပါလေအာကိုယ်တိုင်ကိုယ်ပြည်နေတယ်ပတ်သက်ပြီးတော့ကိုယ်ပြည်နေပါရှိတဲ့အိန်ချမ်ပီယံချူဆောင်တဲ့အယူဆက်တယ်ပါအဲ့ကြောင့်တနည်းကတနည်းကြိုးပြီးဆက်တယ်အကောင်းဆုံးတော့အဲ့လိုပြောအဲ့ဒါကြောင့်ပြောပါဖြစ်ပါတယ်တနည်းက6လဆိုရပါတယ်6လဆိုလုံလောက်ပါလေဒါတနည်းဆိုရင်အကောင်းဆုံးပါဒီ program လေပက်ပယ်လို့လူလိုက်လူတော့မသိပါအောင်အိန်ချမ်ပီယံချူဆောင်တဲ့အဲ့ program မသိကြအောင်အာအဲ့ဒါတကယ် တော်မှာတော့ဆိုတော့အိန်ချဲမပန်ကျူဆောင်အမှ Knowledge ပေါ်မှာမူတည်ပါဘူး။သူ knowledge မျက်မျက်ရှိတယ်လေ။ဒါမျိုးတွေကတိလိုက်တယ်ပါ။ဒါတောင်းပြဲ grants နဲ့ assistant program တွေကအကယ် qualification ပြည့်မှဆိုရင်ယူတော့မှအရင်ရောက်ပါလေ။ကျွန်တော်ရဲ့ client တွေတကယ်ကြီးရယ်အဲ့ဒါကျွန်တော်ကူညီပေးရတော့ကြောက်သူအေးကိုဆော့ဆော့ဝယ်လို့ရတယ်။ပတ်စံနည်းနည်းနဲ့ဝယ်လို့ရတယ်။တောင်းရတယ်ပါလေအဲ့မျိုးအများကြီးရှိတယ်။ Okay ဒါပြည်နယ်ပေါ်မှာမူတည်တယ်။တချို့ဟာတွေကအတိုးလုံးပို့ပေးရရှိတယ်။ ဘူလရရရှိပါလေအတူတူပို့ပေးရတာလည်းပို့ပေးရတာဟိုမှာ1%ပို့ပေးရတာဘာလို့လဲရှိတယ်အဲ့လိုမျိုးရှိအဲ့လိုမျိုးဆိုကျွန်တော် recommend မလုပ်ပါဘူးအာတချို့ program ကြီးကအတူတူပို့ပေးကြရမှာမဟုတ်ပါဘူးအဲ့လိုမျိုးဟာမျိုးကျွန်တော် recommend လုပ်တယ်โอเค document general ကဘာလို့တော့ document load လုပ်ရလဲဆိုရင်များတော့အဖြစ်တော့ test with ထား log နဲ့2နနစ်စာ test with ထားပေးရပါတယ် w2 တက်နိုင်နေတဲ့ form တွေပေးရတယ်ပြီးတော့နောက်ဆုံး3လစာ bank statement ပြရတယ် ဗျာဗျာစိတ်မပြရတယ်ပြီးတော့တခြားဟာ investment ရှိရဆိုရင် 401k 401k ပြီးတော့ investment account stock share investment account တွေရှိရဆိုရင်အဲ့ဒါကိုပြပါပြီးတော့နောက်ဆုံးတစ်လနှစ်လစာ pay page ပေါ့လေအလောက်ရှင်ကပေးတဲ့ pay stub တွေကိုတောင်းပါဒီနောက်ဆုံးတစ်လနှစ်လစာပေးရတောင်းတယ်ပြီးတော့နှစ်နှစ်စာနောက်ဆုံးနှစ်နှစ်စာဘယ်မှာအလုတ်လုပ်ခဲ့တယ်အိုက်ဟစ်စတရီတောင်းတယ် name and contact of your employers သူအလုတ်ရှင်ရဲ့ဖုန်းနံပါတ်လေ email နေမယ်တွေတောင်းပါလေ ပြ Last two years oh what is the, the address no geted နနစ်မှ like ာပ so ဲမ like ှာနေခဲ့တယ်အဲဒီ address ရေးပေးရပါတခြား document တွေတောင်းဖို့ရရှိပါတာကိုယ်ကကိုယ်ကလမ်းတောင်းဖို့မှုတီပါကိုယ်ကအာ process achievement လို့ပေါ့လုံအောင်မှုတီရယ် recommendation စ subject လို့အချိန်ဒီ recommendation တွေကအချိန်မေးတောင်းနိုင်တာပါလေပြီးတော့လူလူပေါ်လူရှင်းဖို့မှုတီပြီးတောင်းနိုင်တချို့ဟာတွေကအာဒါမျိုးလုံအောင်ရှိ International ဝယ်ခြင်းနဲ့ ယူအစ yup. ီမအင်ဝမ well ်းမဆ so ိုဗီဇာမလိုပါဘူးအခုလက်ရှိအချိန်ညောဗီဇာမလိုဒါပေမဲ့အဲ့လိုမျိုး international ယူမယ်ဆိုသူက document တက်တက်စီမှာအခုဒီမှာအလုံးမလုံးရတဲ့ကြောင်းအတချို့ဟာလည်း down payment ပို့ပေးရရှိရမျိုးဆိုရှိပါလားအဲ့လိုမျိုးဒါ generally required လို့ပြောပါ generally generally ပါလို့အဲ့လည်းပြောပြတာ conquer jurisdiction is if you are pre approved okay pre approved ဖြစ်သွားမှဆိုရင် whole jurisdiction မှာ pre approved ဖြစ်ဖို့ဆိုတာဖြစ်ပါလေအမေခါမှာ credit မကောင်အောင်သူရများပဲ တော့ process အများကြီးမတက်နိုင်ဘူးလေအများကြီးပဲဒါပေမဲ့ American dream လိုရောက်ဖို့ဆိုရင် pre-approval လိုအပ်ပါတယ် If you want to have American dream of uh, home ownership so this is really important အ uh, so, ိမ်ပိုင်ဆိုင်မှုဆိုတာမလွယ်ပါဘူးအဆင့်အများကြီးအ uh, များဖြတ်ကျော်ရပါတယ်ဖြတ်ကျော်လာတယ်အိုကေရလာဆို congratulation ပ so, uh, ါဆိုတော့အိပ်စာပြီးတော့ရှောင်းရပါပြီအဲ့လိုရလာဆို အာအကြောအကျိုးတော့ဆိုပြီးအာ client ဆိုကျွန်တော် client ဖြစ်ပါဆို motivation ရှိပါဗောရရင်လို့ပါဗော aim ဝေဖို့ဆိုတာ step တွေအများကြီးရှိတဲ့ကြောက်အပင်ပင်ပန်းပါတယ်ပြီးတော့စိတ်တက်ခွန်အားလေးများတာလေပြီးတော့နားလည်မှုရှိရတယ် motivation ရှိရ motivation ဆိုတော့ဆိုတာက ခုนี่ဟိုါဆိုအင်ချမ်ဘရီအကျိုးဆောင်ဒါတောင်းတယ်ဆိုရင်အင်ချမ်ဘရီအကျိုးဆောင်ပြောတဲ့အတိုင်းလိုက်လုပ်ပါအဲအဲမော်တီဗေးရှင်းရှိရပါဘာပြီးရောတဲ့ဟိုလုံအော်ဖီဆာဒီဒေါကူမန့်တောင်းတယ်ဆိုရင်ဒီဒေါကူမန့်ညံ့ညံ့ပေးပါအဲ့လိုညံ့ညံ့ပေးရဆိုရင်တော့သူတို့လုံအော်ဖီဆာရေအလုပ်တော့အရင်လွှဲပါတယ်အာဘာပြောလဲဆိုတော့ဒေါကူမန့်မပြည့်စုံသူတို့တော့မပေးလို့မရပါဘူးအဲ့လိုအင်စထရက်ရှင်ကိုမလိုက်နာမယ်လဲဟိုလှုပ်ချလိုက်လုံးမယ်ဆိုတော့ဒါအင်ရောက်ဖို့ဆိုတော့မလွယ်ပါဘူးအဲ့တိတချမ်းချွင်ရူတဲ့အင်စထရက်ရှင်ကိုသေတွေးမနေလိုက်လိုက်လိုက်နာပါလိုင်းနံပါတ်ဆိုရင်တော့ เอออยาก做ဆိုတော့အောင်မြင်ရဲ့ successful home buying experience, experience home buying experience ရလုပ်ဆိုတော့အရမ်း um simple ဖြစ်ပါတယ်လွယ်တော့မလွယ် simple ဖြစ်တယ်ဒါပေ INSTRUCION follow လုပ်ရအောင်ရင်းရေးကြည့်ပါတယ်โอเค potential buyer pay for the buyer ဆိုတော的的့များတော့ပြေဝယ်တဲ့လူတွေအဲ့အတွက် um မာမဒါရာမြဝယ်တဲ့လူတွေအတွက်မှာတဲ့အလံပြရာမြနဲ့ pay for ပြီးတော့ um ကအကောင့်အကြောင okay, ်းမလာလို့ဖြစ်ဖြစ်တဲ့ဟို no approve ဖြစ်လာလို့အိမ်ဝဲလုံးမရတာကိုအဲလိုမျိုးဗားလဲဆိုတော့က like, ျုပ်ပြောပ like, ါပဲโอเคဝဲတဲ့သူအတွက်ဗားလဲဆိုတော့ that's not done the true on the no application အဲ့ no application ပေါ်မှာအမှန်တမ်းပြုတ်မှုအရေးကြီးပါတယ်။ဘာပြောလဲဝင်ဝင်ပဲဖြစ်ဖြစ်အာသည်မှာအလုပ်လုပ်တာပဲဖြစ်ဖြစ်လက်စာအကောင့်လို့အမှန်တမ်းပြုတ်လို့ဘာပြောလဲဆိုတော့ tool check ကြီးစစ်ချင်းပေါ်မှာပေါ်ကြည့်လို့ဆိုလိန်ထားအတွက်ဆိုရင် approve တွေပါတယ်သူမပေးတော့ပါဘူးအဲလိုမျိုးရှိရဲအဲလိုမျိုးရှိနောက်တော့ပေါ်ပို့ပြီးတော့ เออว่าเอ่อพี่แหนนี่တော့မှာတိမပါမဆိုရင်ကိုပတ်ဆိုင်ခုံအကုန်ကုံပြီးတော့ဟိုအပရူးမရအောင်ဆိုရယ်အလကပါဒါအားလုံးအားလုံးတွေ့တွေ့အောင်အချိန်ကုံပါလေပြီးတော့နောက်တစ်ခုကဗားလဲဆိုတော့ long program changes higher rates points and fees the low appropriateable interest ဒီလောက်ရတယ်3%ရတယ် interest ရတာအိစံမပေးမနော်3% 3%ရတယ်3%ရဒါပေမဲ့ အော် CBO မှာမူတည်ပြီးတော့အစိုးရ Federal Reserve rate မှာမူတည်ပြီးတော့ဒီ man ပေါ်မူတည်ပြီးတော့ rate တွေအမြဲတမ်းပြောင်းပါတယ်ဒီ low approval letter မှာရှိ3%လောက်က face မဟုတ်ပါဘူးအမြဲတမ်းပြောင်းနေပါတယ်အဲတော့အင်ဝယ်ခံရင်းဆိုရင် rate lot လောက်ထောက်ဖို့အရေးကြီးပါတယ်အင်ရပြီဆို rate ရဲ့ section lot လောက်ထောက်တယ် lot လောက်ထောက်တာဆို interest ကမပြောင်းတော့အဲဒါကြောင့်အင် pre-approval ရပြီဆိုရင်အင်မြန်မြန်ရှာဖို့ကအရေးကြီးပါဘူးဘာလို့လဲကြာလာကြာလိုက်အများဒီ approval letter ကမမှန်ကန်ဘူးဆိုတာပို့ပြီး chat ပြောင်းပါလား submit income information to the lender ဒါအပေါ်ရတဲ့ဒီလိုပါပဲအမှန်တိတ်မျိုးမှတ်မှတ်ရတဲ့ information တွေထည့်လိုက်ရတဲ့ဆိုရင် loan officer ပေးလိုက်ရတဲ့ဆိုရင်တစ်ဆက်ချင်းပြီးရလို့ပေးလိုက်ရလို့ဆိုရင်ဒါဒါပြတ်တယ်လားတက်လာပါလေ client support not this application အ కే కూ က client support ပေးနေရတဲ့ဆိုရင် application ပေါ်မှာပြော့ပြရမှာပဲမပြော့ပြရတဲ့အဆင်မပြေပါဘူး has recent late payment so credit report အာ အကြအဝခံလ <ranch> ေးဆိ <quest> ုရေတ <laughs> <program> ော့ payment တွေ regular ပုံမှန်ပြေပါအောင်နောက်မကြေစေပါဘာလဲ credit card တွေကတော့ပြေပါဘာဖြစ်ဖြစ်နောက်ကြရဆိုရင်အဲ့ဒါပေါ်လာမှာဆိုရင်အိမ်ဝယ်မရတော့ပါဘူး borrower စတဲ့ foreign nation foreign ဒီမှာမဟုတ်မယ်ねတခြားနိုင်ငံမှာနေတယ်ဆိုတာအဆာရာချုံမပြောတော့ဆိုရင်ဒါဒီနိုင်ငံသားအနေနဲ့မတူဘူးက no application ကို process လုပ်မှာဖြစ်ရတဲ့ကြောင့်နောက်ပတ်မှာတိပါမှာဆိုရင်ဟိုအိမ်မလို့မရပါဘူး found out of additional debt of thereafter loan application အမ်ပက uh, so no no. no ်ခ so ျောလူတွေကရှိတယ် loan application ရှောက်ပြီးတော့မှဟိုကားတော်ဝင်လာလားလို့ဟို furniture ဟိုအိမ်အသုံးအဆောင် PC တော့ဝင်နေတာ credit credit card တုံးလို့တော့ဝင်လာတာဆိုတော့အကြွေးတွေအများကြီးထူသွားပါလေထူသွားတဲ့ကြောက်စစ်ပေါ်လာလို့အဲ့ဒါဆိုအဆင်မပြေပါဘူးအဲ့ဒါကြောင့်ဘာမလဲလုံးမလို့အဲ့ no officer အရင်တိုင်ပြီးမှဘာမှမလုပ်ရခင်ကိုယ့်ရဲ့ social security number တုံးပြီးတော့ credit application ရှောက်လာမှဖြစ်ပါသေးတယ်အဲ့အမျိုးတွေမလုပ်ပါနဲ့အိမ်ဝယ်မယ်ဆိုရင်အဲ့အရေးကြီးပါတယ် bankruptcy with the last year loan loan เนี่ยเนี่ยมา bankruptcy ဖြစ်လို့ဆိုရင်မရပါဘူးပြီးတော့အလုတ်ပြုတ်သွားတယ်အာဆိုရင်အိမ်မရတော့ပါဘူးအဲအိမ်မပိတ်ခံနေပါအလုတ်ပြုတ်သွားဆိုမရတော့ပြီးတော့ mortgage payments တပတ် previous house payment ဟိုအရင်ကပေးပေးတာအိမ် theft ဟိုပါဆိုရင်အိမ်ငှားတာတစ်ထောင်ပေးတာဆို mortgage payment က1000 3000 4000ဆိုရင်အဲ့ဒါဆိုရင်အဆင်မပြေပါဘူးကို borrower lose တဲ့ကြောင့်ကို borrower ဆိုတော့အာတစ်ဆက်ချိတာ2ရက်ထက်3ရက်ကအလုတ်ပြုတ်သွားဆိုရင်အဆင်မပြေပါဘူး borrower does not have study to year and problem history a lot that thane me issues were and me ya ba u in that that situation ma but ma coa situation ko ancient in choose song na be a low officer na be time ma that generally ပြောထားပါ information ya exception ya ရှိပါလဲ in case verification low water work was state on low brick that cho nu ya oh to kae ya ya le po mi lo ပြောထားတဲ့ကြောင့်တကယ်စစ်တဲ့ဟာရာနည်းနေလေဆိုရင် ပြေဘူးကအမောင်ကလည် L းနေတော့တတ်ပါတယ်အမျိုးမျိုးရှိပါသားအမှန်တက်ပြောအောင်ဆိုပါဘောလား spray in hand write the paste အလက်လက်ကြီးထားမျိုးပေးထားတဲ့ဟာမရပါဘူးကွန်ပြူတာနဲ့ထုတ်ထောင် paste တဲ့ပြန်ရပါပါ over time income not allowed and line up qualified ချို့ and lineer ဆိုရတာဟို no ချီးပြီးရတယ်အကုန်ကြည့်ရတယ် तू က over overtime income မပေးဘူးဆိုရင် qualify မဖြစ်ဘူးဆိုရင် तू overtime income ကို तू touch လည်းထမမထည့်ထားပါဘူး ပေါ်လာစွတ်တူကြလို့ပြောဗီရှင်းပီရ်အချို့ပဆက်ချီးရတဲ့တွေ when တွေကအလုပ်ပြောင်းလိုက်တယ်အလုပ်ပြောင်းပြီးတော့အဲအဲအလုပ်ရတဲ့ promotion period ရှင်း okay နှစ်လနှစ်လကြာမှအတည်ပြုမယ်3လကြာမှအတည်ပြုအဲ့ဒါမျိုးဆိုရင် तू တောင်းတော့မပေးတတ်ပါဘူးနောက်တစ်ခုက pre-grade made large purchase so credit before closing အိမ်မပိတ်ခင်ဟိုကားတော်ဝင်နိုင်လားလို့အဲ့ဒီတော့အရန်တက်မိုးကြီးဟာတော်ဝင်ပြီး credit ပေါ်မှာတော့ပေါ်နေဆိုမရပါဘူးနောက်တစ်ခုက ပေါ်သွား suspicion salary 100% commission intake uh over go by w2 intake တကယ်များစီပါအလုံးလုံးနေရနေပြီးတော့ business ဆထောင်းနိုင်တယ်အဲအဲ့လားမျိုးဆိုရင်မရပါဘူးသူတော့တော့ပြောင်းသွားတဲ့ကြောင်းသူ try to call ကိုကြိုးမရတော့မရတော့အဲ့လိုမျိုးမရပါဘူး inness injury divorce other financial settlement esco အိမ်ဝင်တဲ့အချိန်မှာ option ပြီးရောဖြစ်ဖြစ် esco ဆိုတာအိ offer လုပ်ပြီးတော့ contract လုပ်ပြီးတော့အိမ်မပိတ်ရှင် ပြည့်ရတာရ SCP ရယ်ခေါ်။အဲ SCP ရမှာဘာဖြစ်လို့လဲဆိုပြန်လာလာတော့ဟိုအိနောက်ဟို Divorce Filter ကတော့ဆိုရင်တခြားဟာအเจ้าရယ်ကိုယ့်ရဲ့ဝင်ငွေပေါ်မှာထိခိုက်တာအဲ့လိုမျိုးဆိုရဲမဖြစ်ပါဘူး။ပြီးတော့တရားတော့ပေးဆုံးသွားမှဆိုရင်ဝယ်တဲ့လူသုံးပုံရောင်းတဲ့လူပေးဆုံးသွားဆိုရင်ဒါရောင်းဝယ်တာမဖြစ်တော့ပါဘူး။ပြီးတော့နောက်ဆုံးအရေးကြီးအရေးကြီးတဲ့အခွခါတော့ motivation မရှိရပါဘူး။အပြောရင်ပြုံးလို့မလို့လား။ဟို no officer တောင်း document တွေမြေမြမပေးတာအင်းချယ်မင်ကျူးဆောင်ညွန်ကြားတဲ့အတိုင်းတတွေမနေမလို့ပါ။အဲ့ဒါမျိုးဆိုရင် motivation မရှိလို့ဆိုရဲ။ဒါအင်ဝယ်လာအောင်မြင်မှာမဟုတ်ပါဘူး။ Family member or friends do not like the home that 바 chosen. ဝယ်ရတယ်ဝယ်ပြီးနောက်တော့မှဟိုမိသားစုလာကြည့်တယ်။လာကြည့်တော့မကြိုက်တော့ဘူး။မကြိုက်တော့ဘူးဆိုတော့မဝယ်တော့ဘူး။အဲ့လိုပွဲပြတ်သွားရှိပါတယ်။အဲကြောင့်အများစုဆိုရင် decision maker တွေတကယ်ကြွံ့ကြံ့အင်ချယ်မကျိုးစားဆိုโอเคဒီ air wheel ဘုတ်ဆုံးဖြတ်ချက်ချမဲ့လူအရောအင်ကိုတွတ်ကြည့်ပါတွတ်ကြည့်မှုဆိုတော့ကျွန်တော်အမြင်နဲ့ပြောပါရ Okay ဟိုဟိုပါမျိုးသမီးရဲ့အမျိုးသားနှစ်ယောက်နေမယားနှစ်ယောက်အင်ဝတ်မဲ့ဆိုရင်နှစ်ယောက်တွတ်ကြည့်ရအောင်ပါလေတစ်ယောက်တည်းပဲတွတ်ကြည့်ပြီးတော့နောက်တော့မှ Okay စိုက်လာလို့နောက်တော့မှအမျိုးသမီးကမကြိုက်တော့အမျိုးသားမကြိုက်တော့ဆိုပြီးတော့အဲဆိုရင်ပွဲကပြတ်သွားပြန်ပါလေအဲရကြောင့်အမြင် decision maker ဒီ air wheel ဘုတ်ဆုံးဖြတ်ချက်ချနိုင်တဲ့လူအောက်တစ်ခါတွတ်ကြည့်ရအောင်ပါလေ โอเคเอาว่าไอ้อ่ะญาติรอบอภิเอ่อมีบัตรเว็บไปเลยส่วนไอ้มีบัตรมาคอนลาไปจี้ตาก้าวสุมาเอ่อตัวจะกูอ่ะเองเว็บไปแล้วอภิไม่อ่ะไม่แจ๋วสูงเลยป่วยอ่ะปิดตัดไปกิฟโดเนทเชสเเต่มาตะชู่จอกปะสัดไม่ลาวแล้วจะตัวชุติบายเสียปะสัดอยู่อ่ะเลยเพราะฉะนั้นอยู่อ่ะเลยไอ้ปะสัดไปเนี่ยหนูอ่ะเอ่อใส่แปลงว่าสู้เลย yeah asame me bao that the buyer is too picky about property and the price we need to have a totally primary zone value ya experience ရှိရတ <im sharing> ော့ကြောင့်အကုန်လုံး count လာလိုချင်တယ် ceiling အရင်တက်တာလိုချင်တယ်ပြီးတော့အိမ်က perfect ဖြစ်ရမယ်ဟိုအေကွာကောင်းရမယ်အမိုးကောင်းရမယ် foundation ကောင်းရမယ်ပြီးတော့ ceiling အသေးစိတ်ဆက်ပြဖြစ်ရမယ်အကုန်းဖြစ်ရမယ်အဲ့လိုမျိုးဆိုရင်ပြီးတော့လေရောင်းရတဲ့လူတွေဟို closing cost ကိုပေးဆစ်ခြင်း ਨੇ အိမ် အဲ့အဲ့မျိုးဆိုရင်ဘယ်တော့မှအိုက်ဝဲတူအိမ်မရပါဘူးတချို့လူတွေရှိရင်အိမ်အရှာနဲ့တနည်းနှစ်နှစ်သုံးနှစ်ဆိုရင်တနည်းနှစ်နှစ်သုံးနှစ်ရှာလဲရှာမရဘူးမရအောင်သူက realistic မဖြစ်တာပါတကယ်တဘောမကြတော့တကယ် experience ရှိရတဲ့လူတွေယာတည်တယ်ဘလို့ real estate မှာအင်ချန်ကြီးလုံကမှာ experience အများကြီးရှိရတဲ့လူဆိုရင်ဒါမျိုးဟိုအရင် pick မဖြစ်ပါဘူးသူသဘောပေါက်တယ်100%အကုန်ရောက်လောက်မှာမဖြစ်တော့ပါဘူးလောကလောက မပြေတာဘူးအာကိုကပစံလို့ရတယ်ရောင်းတဲ့လူကနေပြီးတော့ကိုယ်က cosmic god space အချင်းเลยဆိုရင်အင်ကို perfect tips ရှင်းမှာဖြစ်မှာပါအင်ကို perfect ဖြစ်စေမရှိပါတဲ့ဒါအိမ်မကောင်းမပြောင်းတော့တချို့လူတွေကဟိုရောင်းတဲ့လူကအိမ်ကအရန်ဆေးတင်ထားတာလို့ပြီးတော့သူတို့ရဲ့အိမ်ချက်မကျသောက marketing ကောင်းကောင်းမလုပ်လို့တော့မလုပ်ကြတဲ့အတွက်ကြောင့်ဝယ်လို့လည်းတိတ်လာမကြည့်တော့အဲ့လိုမျိုးတွေကအိမ်တွေကဟိုဈေးကွက်ပေါ်မှာအကြိုက်ရှိတတ်ပါတယ်ဒါအိမ်မကောင်းမဟုတ်ဘူး တို့တို့အိမ်ချမ်းအကျိုးဆောင်ကြောင်းပဲဖြစ်ဖြစ်အိမ်ရောင်းတဲ့လူကဈေးအများကြီးတင်ထားတာပဲဖြစ်ဖြစ်အဲအဲ့ဒါတွေအတော့ကြောက်အိမ်ရ Market ပေါ်မှာအကြိုက်ရှိတဲ့ဈေးနှုန်းတက်ပါတယ်အာအဲ့ဒါမျိုးအ திக ားပြောကြည့်ရင်တမောလာတော့ကိုလူချင်းဟာအနည်းဆုံး top 3 try try တိခအောင်လို့ပါတယ် location အ திக ားဒုက္ခလား location လိုအဲ့လားပြီးတော့အိမ်အိမ် condition ပေါ့လေ location အိမ် condition အဲဒုတိယအရေးကြီးမှာဆိုရင်ဟိုတတိယဟောင်းယူရိုမရပါဘူးရောင်းရတဲ့လူရောင်းရတဲ့လူ阿里ကိုကိုစစ်ကောပေးပေးရမယ်ဆိုတော့အဲ့လိုမျိုးယူရိုမရပါဘူးပြောလို့ဆိုတော့ location ကောက်မယ်အာကြောင်းလိုက်ကောက်မယ် location ကောက်မယ်ဟိုအေးရတယ်အရင်ှလာနေမယ် perfect ဖြစ်နေမယ်ဆိုရင်ဝယ် ਲੈ လူတွေတန်းစီပြီးတော့မြန်မြန်လောက်ပါပါ classic the offer လို့။ offer လို့ဆိုတော့အဲ့လိုဈေးဆစ်โอเคရောင်းရလူကိုရောင်းရလူကိုဈေးဆစ်မယ်ရောင်းရလူကို close account ပေးထားမှဆိုရင်အိမ်ပဲတော့မှမရပါဘူး။ဒါဒါခုက criteria ဆော့ဆော့တိတော်လို့ပါတယ်။ top 2ဒို့မို့ top 3တိသွားလို့ဆိုရင်ရွေးရအရန်လွယ်ပါတယ်။အဲ့ criteria criteria မတိမချင်ရတော့အိမ်ကပဲတော့မှရှာရှာတွေ့လို့ရအောင်မလွယ်ပါဘူး။ပြီးခဏ locate diversity ကို ဘာရ das ja ှင် detail, းထ uh, uh, ားတယ်ဘာရှင okay, uh, ်းရစာချုပ်စာချုပ်တွေမတွေ့ဘူးဆိုရင်မရပါဘူး buyer fees the house is miserable but it's not bad အာမကြောက်လဲဆိုတော့ဒီခါလေးကျရင်ရောင်းတဲ့သူကဒီမျိုးပြောထားတယ်အော်ဝယ်သူကတွေ့ရတဲ့ဒီမျိုးချင်းဖြစ်နေအာတချို့ကဟိုဓာတ်ပုံမှာ furniture ရှိတယ်။ပြောင်းဝင်ကြည့်တော့ furniture မရှိဘူးဓာတ်ပုံထဲဆင်းရောင်းတဲ့မျိုးဟိုတကယ်တော့ကြည့်တော့ဆင်းရောင်းကအဲ့လိုမဟုတ်ဘူးအဲ့အမျိုးဆိုရင်အင်းဝယ်တာအောင်မြင်မှာမဟုတ်ပါဘူး Can I locate prediction discount per currency. Currency paper document ရှာလို့မတွေ့ပါဘူး။ပြီးတော့ veterans DD214 form ကမတွေ့တဲ့ဟာဆိုမရဘူး။ Tax return မရှိဘူးဆိုရင်မရဘူး။ Buyer comes a short of money. အာပိတ်ခံဒီမှာပိုက်ဆံမရှိဘူးအဲ့ဒါဆိုရင်အဆင်မပြေပါဘူး။ Can I locate bank statement? Bank statement ရှာလို့မတွေ့ဘူး။ပြီးတော့ buyer debt not property paper create addition money အာ gift money ပါရှေ့လုံးတွေပါရှေ့တော့ချမျိုးရေးထားရပါမယ်မှတ်ထားပါလား။အော်ဒါကဘူးစီရရတယ်ဘူးစီရ ဘာကြပေးတာတယ်အဲ့လိုမျိုးဆိုမရှိဆိုရအဆင်မပြေတော့ difficult in obtaining verification verification rate ဝဲအကူအကူအိမ်ခားနေတယ်ဆိုအိမ်ခားနေရန်ဘလော့ပေးရတယ်ဆိုတာဟို verify လုပ်မရအောင်ဆိုရင် low officer လို့ verify လုပ်မရအောင်ဆိုရအဆင်မပြေပါဘူး but that's application chat to talking for closer cause don't mind ပိတ်ခံဒီမှာနောက်ဆုံးတည့်ရဟောရောင်းလေဒီကတော့တော့ပေးမယ်ဝယ်နေတူကအာ ဆက်ပေးရပါတယ်ပေးရတဲ့အခါမှာ cashier check ပဲရပါတယ်ညာတော့အဖြစ်က cashier check အာပြောရမလို့ရိုးရိုး check ပေးလို့မရဘူး cash ပေးလို့မရဘူးငွေသားပေးလို့မရဘူးโอเคငွေတတိဟိုစမုန်းပါတင်အဲ့လိုပေးလို့မရအောင် cashier check ပဲရပါတယ်အာအရင်အရင်ကြည့်ပါအာပိတ်ခံလို့ဆိုတော့ cashier check ပဲယူပါပါယူပါပြီးတော့အဲ့ဒါမှတောင်းပြမရပါဘူး cashier check or wire wire transfer လုပ်လို့ရတယ်ဟိုတိုင်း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  company ကို wire transfer လုပ် cashier check ရောရပါမယ် ပြန်တော့တစ်ခါ interest rate increase the borrower no longer qualify အတူတော့တက်သွားရဲဆိုရင်အာဝယ်ရည်က no approve ဖြစ်တော့အားရအတူတော့အမြဲပြောင်းနေမှာ pre view ကအတူတော့ lower face မှာဟောပါဦး pre view loan အတူတော့2%ရပြီဆိုတော့ပျော်ပြီးတော့အချင်းမဆွပါနဲ့မြင်မြန်တောင်းယူမြင်မြန်တောင်းဝယ်လို့ဆိုတော့စပွားရေးအရာအတူတော့အမြဲပြောင်းလဲနေတာပါ Encounter promise can the partner signature can the partner signature oh when do la name မင်းမရဲ့စင်ရှင်မရတာလို့ရောင်းလဲလို့မင်းမရဲ့အမျိုးသမီးရဲ့စင်ရှင်မရတာနှနှူးပိုင်တယ်သူနအူတဘောဒီမှာရောင်းမရအောင်ရောင်းဝယ်လို့ရပါမှာအဲ့လိုမျိုးဆိုရင်အဆင်ပြေပါဘူးโอเค next step to be home អមလားအခု information ကတော်တော်များများအရန် account information မှာနားမလဲလို့ဆိုရင်ပထမဆုံးနားမလဲဆိုတော့ပြန်ကြည့်ပါဒီ video ကိုပြန်ပြန်ကြည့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 ်လို့ရပါလေအိမ်ပိုင်ရှင်ဖြစ်ချင်တယ်ဆိုတော့ဒါ ဒီဗီဒီယိုကအရင်ကောက်ပါလေဒီဗီဒီယိုလက် step တွေကို follow လို့ပါအာအဲဆိုတော့ einpache ဖြစ်အောင်မြပါဆိုတော့ဆိုတော့မလွဲပါဘူး einpache ဖြစ်ဖို့ဆိုတာ is the first step to credit rich but ဟောအားလုံးချမ်းသာခြင်းရင် einpache ဖြစ်ဖို့ဆိုတာ data is is one step in the right direction ကောင်းတော့ပြူဆောင်ချင်းဖြစ်ပါတယ် einpache ဖြစ်အောင် user တွေပြပါအာ stock share မှာလည်း market မှာ investment လောက်လို့ရပါတယ်ပြီးတော့ einpache ဖြစ်အောင်လောက်ကြပါအာနောက်တစ်ခုကတော့လုံးမဲ့ဆိုရင်အာကို တကယ်တကယ် experience ရှိရဲ ancient ambassador နဲ့တွေ့ပြီးစက်တယ်လာပါစက်တယ်ဆိုရင်တူက line ယူပြီး line ယူပြီးလုပ်ရပါတယ် it's the first step that you have to do ဒါပထမဆုံးလုပ်ရမယ့်အချက်ပါအာအ కే ခုမှတီးရလို့မရှိဘူးဆိုရင် ancient ambassador တီးရမှမရှိဘူးဆိုတော့ကျွန်တော်စက်တော့ရပါတယ်ကျွန်တော် USA ပြည်နယ်အနှံ့မှာမြို့အနှံ့မှာကျွန်တော်တီးရရတာကြီးအများကြီးပါတယ်အာကနေဒါဆိုရင်ကျွန်တော်စက်တော့ရပါတယ်ကနေဒါမှာအဆက်လုပ်ရှင်ပြောပါအနှံ့အများဆုံးပါကျွန်တော်မှာအဆက်တွေတော်တော်များရှိရှိတတ်ပါတယ် အကြော်ဆက်တောရပါတယ်။ Okay. So so far can you do not ဒီဗီဒီယိုလေးပညာတော်ရရယ်ဆိုရော Subscribe လုပ်ထားပါ။ Share This Video လုပ်ပါ။ကိုယ့် टाइम လော့ပေါ်မှာ Share တာပါမြန်မာ group တွေမှာရယ်တော့ Share ပါ။အမှမြန်မာတွေတော်တော်များများ Impatience ဖြစ်ကြပါကျွန်တော်ဒီဗီဒီယိုလောက်ရယ်ရယ်စေတနာဟော Impatience ဖြစ်ဖြစ်ဖြစ်နေလောက်လူတိုင်းလူတိုင်း Impatience ဖြစ်နေကြကျွန်တော် Impatience လူတိုင်းတော့မချမ်းသာဘူးဒါပေမဲ့ချမ်းသာရလူတိုင်းတော့ Impatience ရတယ်။တမျိုးမို့တမျိုး Impatience ကြ အားကြွေဒူလိုက်လို့ချမ်းသာစေချင်ပါတယ်ညီမာလေးအားအားချမ်းသာစေချင်လို့ကြောင်းအိပန့်ရှိဖြစ်စေချင်ပါတယ်ဖြစ်စေချင်လို့ကြောင်းဒီဗီဒီယိုကိုရှယ်လုပ်ပေးပါโอเคတင်တိုင်းဖွင့်တော့ပါလေအာအလုံး100ကျော်တင်တိုင်းအလုံးရရှိရဆိုဘယ်လိုလုပ်ရမလဲဆိုတော့ဒီတင်တိုင်းတက်ရပါမယ် costs.research.insanem.com ပါပြီးတော့အိချမ်မေအကျိုးဆောင်အနေနဲ့အိချမ်မေလုံငန်းစချင်လို့ဆိုရင်60ကျော်ဘယ်လိုစမလဲဆိုတော့ကျွန်တော်တင်တိုင်းတင်သားပါလေ I do know courses on Richard in San Amandoc to ya ba de. So di tinna a license ya tinna ne mu tu ba au. Di tinna a blu myo client ni ko blu myo sha ma le. Client ni ko blu myo service daw ma. How to best service the client? Tu tu elo de kay pye myaw na a blu lo ma le. A ya myo ni bo. Marketing adi ya marketing ne how to start business so adi ya focus lo ma. Di real estate business da 1000 2000 na sa au ya ba de. Ho sign ni ဟုတ်ပြီဒါဆိုရင်စိုက်မိုးရောပေးရအောင်မယ်ဟိုအလွန်အလွန်တပိုင်းနှားရအောင်မယ်ဒီမှာဆိုအလွန်တပိုင်း50ပဲစိုက်မိုးပေးရမှာမဟုတ်တထောင်တထောင်ရှိလို့စောက်ရပြီပြီးတော့နှစ်တန်းနှစ်တန်းတက်တန်းကြော်ရနိုင်ပါတယ်အာ the right education the right training တကယ်ကိုလမ်းပြပြမျိုးရှိမှာဆိုရင်တတိယနှစ်တန်းရဖို့ဆိုတာမခက်ပါဘူး you don't need a college degree but college ရှာတယ်ဘွဲ့ရအောင်မလိုပါဘူး high school အောင်ရပြီအများဆုံးကတစ်ချို့ပြည်နယ်တွေဆို high school ကမလိုဘူးအာဒါပဲဒါပဲ background လာကောက်ပါလဲကေ uh, bakayım, ာက်ရပါမယ်အမှုကင် uh, uh, um, းလာစိုးကျူးလွန်ထားတဲ့လူအဲကြီးကြီးမားမားကျူးလွန်တာမျိုးဖြစ်ရမှာမဟုတ်ဘူးဒါကကိုယ့်ပြိနေပုံမူတည်ကိုယ့်ပြိနေအောင်ချက်ကြည့်ပါ Stock share investment တက်လို့ရပါတယ်ညီမာကိုပြောတော့ပါတယ်တနင်္သာ SSB လို့ရပါမယ်အခုတော့ promotion တနင်္သာ asset ရှိပါတယ်ပြီးတော့ WhatsApp မှာတက်ကြည့်တယ်မှာ timer နဲ့ရှိနေတယ်တက်မိုင်တက်မိုင်လေးက0ဖြစ်တော့မှဆိုရင်အဲ Special price ရှားမရတော့ပါဘူးအခု special price ကိုပြနေပါတယ် special price ကိုတက်ကြည့်ပါဆိုတော့ stock share လာဒါတပတ်9ရက်ပတ်ဆက်ရှာလို့ရတယ်သူရှာနေမယ်ဆိုတော့ ก็ okay, go this okay, but, a, uh, to this kosostarvision.instagram.com ใช่มั้ยก็ชื่อชื่อส่วนเองเอามาก้าวส่งคอมเมนต์ไปถามคอมเมนต์อเมียนแผ่บาร์นะแผ่พี่แล้วเดี๋ยวเราญาบัสเปลี่ยนแปลงบาร์ไม่ติอยากชื่อมั้ยส่วน voice me เนี่ยก้าวส่งมา voice me ส่วน Instagram ด้วยมา Instagram ก้าวไปแล้วช็อต instagram.com เนี่ย voice me เนี่ยมีนะครับ so comment video barkosh shi ya di aw ma aim woman 2ဝင်ဘူးရှိတယ် aim woman ဆိုတော့အမှကွန်မန့်နေတာမှာဒီဒီနှစ်တိမှာ aim woman လို့2021မှာ aim woman လို့နောက်နှစ်မှာ woman လို့အဲ့လိုကွန်မန့်ပေးတော့ရပါတယ် YouTube ကို subscribe လုပ်တာမှာ Facebook ကို like and see Facebook ကပါ Instagram ကို follow လုပ်တာမှာအော်ပြီးတော့ free store ရချင်ဆိုရင်အမှ description နဲ့ comment မှာရေးထားပါတယ် free store ရပါတယ် audio post တွေရပါတယ် sign in လုပ်လာပါ thank you for watching i will see on the next video bye bye